ဒီလိုတန်ဖိုးမြင့်လာတဲ့ top 5ဆိုတဲ့အနေထားကိုရောက်လာတဲ့အခါမှာကလေးတွေအနေနဲ့တခြင်းတွေကိုပို့ပြီးလေ့ကျင့်ရတယ်ပိုခက်ခဲတဲ့တခြင်းတွေကိုလည်းစိုးရတာဖြစ်တဲ့အတွက်အိမ်ကိုလည်းလွမ်းနေအေးပြတ်တဲ့ချိန်တွေများလာတယ်ဒီအတွက်ကြောင့်မလို့ကျန်းမာရေးလေးတွေလည်းထိခိုက်လာတတ်တဲ့အခြေအနေဖြစ်ပါတယ်။ဟုတ်ကဲ့ပထမဆုံးအနေနဲ့ညီမဒီ rehearsal လုပ်တဲ့အခါမှာအရင်အတန်နာခဲ့တယ်။ပြီးတော့အေးမဝရလည်းပါတယ်ပြီးတော့ stress တွေလည်းများလာတယ်ပေါ့နော်။အဲ့တော့ညီမအနေနဲ့အရင်ဟိုဘယ်လိုပြောမလဲအတန်လုံးဝအရင်ထိခိုက်ခဲ့တယ်။အတချင်းဆိုလို့တော့မရခဲ့ဘူး technical rehearsal တော့ဆိုတွေ့မှာပါအကုန်လုံးလည်းကိုယ့်ရဲ့ဘယ်လိုပြောမလဲဒီအတန်နာပြီးတော့တချင်းမဆိုနိုင်တဲ့အထက်မဆိုဘဲနဲ့ထွက်သွားတာတော့ညီမဟိုအဲ့လိုမျိုးအဲ့လောက်ထိတောင်စိတ်တက်ကြခဲ့ပါတော့။ဒါပေမဲ့သမီးကိုဘာသာပေါင်းစုံကနေဖြစ်ဖြစ်သမီးကိုအဖက်ဖက်ကနေပြီးတော့ဆူတောင်းပြီးတော့ရက်တီပေးရဲသူတွေအားလုံးရဲ့ကျေးဇူးကြောင့်သမီးအတန်လည်းပြန်ကောင်းသွားတယ်ပြီးတော့သမီးကိုရိုင်းကလည်းဖျားစီမှာဆက်ကတ်တယ်အတန်ကိုလည်းဖျားစီမှာဆက်ကတ်ပြီးတော့ဆူတောင်းတယ်ပြီးတော့ငိန်သက်ချင်းယူရဲပေါ့နော်စိတ်ကိုဒီအတန်နာတယ်ဆိုတော့စိတ်ဒီအတန်နာတယ်ဆိုတော့အပေါ်စိတ်မထားပဲနဲ့ဒီရှင်ပြိုင်မှုကိုရှင်ပြိုင်မှုလို့သဘောမထားပဲနဲ့အကောင်းဆုံးလုပ်သွားမယ်ဆိုတဲ့စိတ်လေးကိုပဲညီမအရင်ဆုံးထိတ်ပြီးတော့ဆိုသွားတာပါလို့ဟုတ်你要跟人来一起也都没有吧要是不理你那路人的吗哎你要把你来一起把人追到吧你想要你的那风来到吧โอเคဒီနေ့တီဆိုရတဲ့အခါမှာကျတော့ဒီတချင်အရန်နာမည်ကြီးရဲ့တချင်လည်းဖြစ်တယ်အွန်လိုင်းမှာအရန်နာမည်ကြီးရဲ့တချင်တွေဖြစ်တဲ့အခါမှာညီမတို့ပြိုင်ပွဲဝင်အနေနဲ့တီဆိုရတဲ့အခါမှာအရန်ကုန်ယူတယ်။ပြီးတော့ဒီတချင်ရွေးတဲ့အခါမှာတခုတော့စိုးရင်သွားတယ်ဘာလို့ဆိုတော့ तू ကလည်းမဖြစ်ဖြစ်ရလည်း crack တုံးလေးတွေပါတယ်။သူမြကလည်း crack တုံးလေးတွေပါတော့သူရဲ့ influence အောက်ကနေမထွက်နိုင်ပါဘူးအရန်စိုးရင်ခဲ့တယ်။ဒါပေမဲ့တချင်တို့ကတခုချင်းစီတချောင်းချင်းစီကိုအသေးစိတ်လိုက်တင်ပေးတဲ့အခါမှာဖြူဖြူဟန်ရဲ့ influence ကနေလည်းလွတ်မြောက်သွားအောင်တချင်တို့ကတင်ပေးရပေါ့နော်။သူမြကလည်းအကောင်းဆုံးကြိုးစားအဲ့ဒါကြောင့်မလို့အရင်ပြောပါရဲလို့ဟုတ်ဟုတ်ကဲ့မနေ့ပြန် research show ကကျတော့အပတ်စဉ်တိုင်းထုံးစံလို့ဖြစ်နေပြီပေါ့နော်ဒီ9ရက်တည်း10ရက်တော့ကလည်း10ရက်ထွက်ရ10ရက်ထွက်ရအပတ်တိုင်းဝင်းလာလဲနောက်ဆုံးကြလို့ရှိရင်လည်းထွက်ရမှာပဲအဲ့တော့အရင်ရဲ့ဟိုစိတ်ထဲမှာလည်းအရင်ဆိုရင်ပုံပန်မှုမရှိပါဘူးလို့အရင်လည်းမထားပါဘူးလို့ကိုထွက်ရသည်ဖြစ်စေနေရသည်ဖြစ်စေကျင်းနေပါရဲလို့ဟုတ်ကဲတမျိုးတောင်ပေါ်နေဆိုလို့ရှင်ကားစီလို့ရှင်တနေကုန်တညစီရရပေါ့နော်တညစီရတာတော့မှဘဖေတို့မေတို့အားရှိရှိနဲ့တို့အမီးအကြီးဆုံးလေးကိုလာပေးရပြီးတော့အိမ်မှာဆိုလို့ရှင်လည်းကလေးတွေပဲရှိရကလေးတွေတော့တို့ဆာမပွေးဖြီနေတဲ့အချိန်မှာပေါ့နော်တမီးဒီလို state မျိုးပေါ်မှာဒီလို international ရန်ဆန်တဲ့ state မျိုးမှာဒါနောက်ဆုံးလည်းဖြစ်နိုင်တယ်အဲအကြောင်းမလို့ဒီလို state မျိုးမှာမမေ့ကို TV ဖန်သားပြင်ပေါ်ကနေမဟုတ်ပဲနဲ့ဒီ live မှာကြည့်စေချင်တယ်ပေါ့နော်ပထမတစ်ခါတော့မမေ့မလာနိုင်ဘူးတမီးကျမရဲ့အခြေအနေလည်းမကောင်းတော့တိတ်လာနိုင်မယ်မထင်ဘူးအဲ့လိုပြောခဲ့တယ်ဒါပေမဲ့မမေကသမီးလေးအတွက်သမီးအကြီးဆုံးလေးအတွက်မသွားလို့ရှင်ဘသူတက်သွားအောင်ပါလေတဲ့အဲ့စကားလုံးနဲ့စကားလုံးလေးကြောင့်ပေါ့နော်ဖေရိုမေရိုလာခဲ့တယ်အားလည်းအရင်ရှိရဲ့အားရင်ရှိလို့လုံးလေဒီငါတချင်းအဆွေး mood ကိုတော့မှပြောင်းမလို့ဖြစ်သွားတယ်ပေါ့နော်အရင်ပြောပါတယ်လို့ဟုတ်ကဲ့အရင်ကျေးဇူးတင်ပါတယ်သမီးတို့ဒီနေ့ဒီချိန်ထိအားပေးကြတယ်ပြီးတော့ voting တွေလည်းကိုယ့်ရဲ့ချွေးစာလေးနဲ့ရှာထားတဲ့ပတ်စံလေးကနေပြီးတော့သမီးတို့ voting တွေပေးကြတယ်အဖက်ဖက်ကနေပြီးတော့ရက်တီပေးရဲ့မိဘပြည်သူများအားလုံးပြည်တွင်းပြည်ပအားလုံးကိုဒီကနေပြီးတော့အရင်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ဟုတ်